ho, may mom ho, Nabon Bando Guama, Lumian, the Akaja Role, the Miro, the Nabon Bando Guana Maro, Shemingia, Shouting Ami Sulin, Shao Jabs at Dudi, Shao Jabuago, Jalu Baga, Mimi, Swim, Mimi, may ma bo, this are Santi Abami, Shempia. မိမဘွားကလည်းယောက်ျားဘွားကိုရလို့ဒီဆိုရင်တော့ခင်မုံကိုကောင်းမွန်စွာလှုပ်ကြွေးပြုစုရပါမည်တိလမြားလည်းစောက်တရားပါမည်ဖျားတို့ဖြစ်ပါ၍အတိတ်ကုသိုလ်ကံနဲ့အကုသိုလ်ကံအကျိုးဆက်ဆိုဒီမှာရှိပါသည်ဖျားဤနှဘုံပန်တို့ဘွားမှာကြော်လွန်ပြည်သည့်နောက်တွင်မှတမိတော်သည်လှပသံကျဲသောအစဉ်ဖြင့် လာပါသောအဝိအစာပဒမြားနဒချွေစီပေါင်းများခိုင်ချန်ရဲ့တာဝရိန်သာနတ်ပြည်တွင်တီဆိုခြင်းကခုံခြင်းများတွင်အထူးကျွမ်းခြင်းသောတကြမိအလုံအကျွေးနတ်သမီးဘဝကိုရောက်ခဲ့ပါသည်ခမဲတော်ဖျားအင်းနတ်သမီးဘဝမှာစုတေပြည်သည့်နောက်တွင်မှတမိတော်သည်အတိတ်ခုနှစ်ဘဝအနာပြစ္ဆုတ်ပံခုနှစ်ဘဝကိုပြန်၍မြင်နိုင်တော်သူဖြစ်ခဲ့ရပါသည်ခမဲတော်ဖျား ဤကဲ့သို့နတ်သမီးဘဝရောက်ပြီးသည့်နောက်တွင်မှနောက်ထပ်နတ်သမီးဘဝ၄ကြိမ်၅ကြိမ်မြောက်တွင်တော့သမီးတော်သည်တာဝရိန်သာနတ်ပြည်တွင်ဇဝနနတ်သားကြီးအားအလုပ်ကျွေးပြုသည့်မိဖုရားကြီးဘဝကိုရောက်ရှိခဲ့ပါသည်ခမဲတော်ဗျာဤမိဖုရားကြီးဘဝမှစုတေပြည်သည့်နောက်တွင်မှသမီးတော်သည်ရုဇာအမည်ရှိသောသမီးတော်ဘဝခမဲတော်၏သမီးတော်အဖြစ်ကိုရရှိခဲ့ခြင်းဖြစ်ရပါသည်ဖျား သမီးတော်သည်ယခုလူဘဝတွင်16နှစ်ရှိခဲ့ပြီဆိုသောညလေနတ်ပြည်တွင်သမီးတော်အားအလုပ်ကျွေးပြုခဲ့သောနတ်သမီးများသည်ပန်းကုန်းများတီကုန်းပြည့်ပင်ရှိပါသေးသည်ခမဲတော်ဇဝနမင်းသားသည်လည်းသမီးတော်ထံမှကြလာမည်ပန်းကုန်းကိုစောက်ခံလျက်ရှိပါသည်ဖျားယခုလူပြည်တွင်16နှစ်ရှိသောညလေနတ်ပြည်တွင်တော့ခဏလေးသာရှိပါသေးသည်ဖျား လူသက်တရားသည်နတ်သက်တရက်နှင့်ညီမျှပါသည်ခမဲရောဟုတ်လားမှန်လားပါဗျာထိုကဲ့သို့မိမသားခုနှစ်ဘဝကြော်လွန်ပြည်သည့်နောက်တွင်မှတမိတော်သည်တာဝရိန်သာနတ်ပြည်တွင်တကိုးကြီးမသောနတ်သားအဖြစ်ကိုရရှိပါမည်ခမဲရောတို့ဖြစ်ပါ၍ကောင်းမှုကုသိုလ်ကံ မကောင်းမှုကုသိုလ်ကံတို့၏အကျိုးဆက်များသည်တဘဝရင်းမြန်ကြံနေမကြံရစ်ခဲ့ပါဗျာကိုပြုသောကံကုသိုလ်အကုသိုလ်ကံအကုသိုလ်ကံအလုံးသည်မြည်သည့်နေရာတွင်မှကြံနေခဲ့ခြင်းမရှိကိုယ်၏နောက်သို့အရေးပမာအမြဲလိုက်ပါလျက်ရှိနေပါသည်ခမဲတော်ဗျာတို့ဖြစ်ပါ၍ခမဲတော်ဗျာအားအဆအဆအရာရာပြန်လဲ၍စင်ကြင်တော်မူရန်လေးစားစွာရှောက်ထားအပ်ပါသည်ခမဲတော်အင်းငါသမီးပြောတာ ဟုတ်တော့ကောင်းတော့ကောင်းသားပါဒါပေမဲ့မူမတ်တို့ရေငါတော့ငါကမဘုံတော့ငါမစွန့်လွန်နိုင်ဘူးမှန်လားပါရှင်ဆွလွတ်တော့မမူပါနဲ့ရှင်ဗျာဆွလွတ်တော့မမူပါနဲ့ရှင်မင်းတို့ဟုတ်မစွန့်လွန်နိုင်ဘူးမစွန့်လွန်နိုင်ဘူးတတ်နိုင်ပါဦးလေဒီနေ့တော့ခမဲတော်ကိုဖြစ်အောင်ကဲတင်ရမှာပါ โอ้อีโลกะ၌စောင့်အပ်တော်မူကြသောတရားဆောင်သောယဟန်ပုံနာတို့သည်၎င်းနတ်မြမာတို့သည်၎င်းဤနေရာသို့ကြွလာပြီးခမဲတော်အားမိစ္ဆာအယူများပပျောက်ကာသမာအယူများပြန်လည်ထွန်းကား၍တိုင်းသူပြည်သားအပေါင်းစိတ်ဤချမ်းသာကျမ်းမာခြင်းများအလုံးပြည့်ဝစေရန်အတွက် သမီးရောဤမှန်ကန်သောသစ္စာသမားတိတိလမြကြောင်းဤနေရာသို့ကြွရောက်တော်မူကြပါကုန်